မင်္ဂလာပါဗျဒီတစ်ခေါက်တော့ကျွန်တော်တို့ကဒီ MIDI note ဈေးတွေကိုပေါ့နော်ဟို music sheet အနေနဲ့ဘယ်လိုထုတ်မလဲပေါ့နော် FM မှာလေထုတ်လို့ရတဲ့ဟာလေးတစ်ခုရှိတယ်အဲ့ဒါလေးကိုကျွန်တော်ပြောချင်တယ်နော်အဲ့တော့ကျွန်တော်ထုံးစံတိုင်း FL key လေးကျွန်တော်ယူလိုက်မယ်ယူပြီးသွားရင်နော် piano roll နဲ့သားလိုက်မယ်ကိုရေးချင်တဲ့ဟာကိုတီးထားတဲ့ဟာပေါ့နော်ရှိရပေါ့လောလောဆယ်ကျွန်တော်ဒါလေးပဲတီးလိုက်တယ်နော်အဲ့ဟာကိုကျွန်တော်ကဒီ sheet အနေနဲ့ music sheet အနေနဲ့ကျွန်တော်ထုတ်ချင်တာ哦နော်ထုတ်မယ်ဆိုလို့ရှိရင်နော် piano roll option နဲ့ရှိတယ် file နဲ့ကိုသွားလိုက်တယ် file နဲ့ကနေမှဒီမှာ export at score sheet ဆိုတာရှိတယ် score sheets ပေါ့နော်အဲ့ဒါလေးရှိတယ်အဲ့ဒါလေးကို export လို့နှိပ်လိုက်နှိပ်လို့ရှိရင်သူကလမ်းကြောင်းလေးကြာလာလိုက်မယ်အဲ့လမ်းကြောင်းကျွန်တော်ကတော့ကိုယ့်ဘက်နဲ့ကိုလမ်းကြောင်းလေးတစ်ခုကျွန်တော်ပေးလိုက်မယ်ပေးတဲ့ထင်ကောင်းမလဲဆိုတော့ဒါပါဒီနော် temporary လေးကိုပဲကျွန်တော်ထည့်လိုက်မယ် DEST tag ဆိုပဲကျွန်တော်ရေးပြီးတော့ဒီထဲမှာကျွန်တော်ထည့်ထားလိုက်မယ် Okay အဲ့မှာနာမည်ပေးလို့ရမယ်ကျွန်တော်နာမည်ပေးလိုက်မယ် DEST text ပဲပေါ့နော် subtitle တိုင်းမယ် key နော် preview လုပ်ရှင်လဲဖွင့်ထားလိုက်လို့ရှင် the preview ကြာလာလိုက်မယ်သူ Adobe PDF file နဲ့ကြာမှာ Okay ကျွန်တော် export ထုတ်လိုက်တယ်နော်ဒီမှာကျွန်တော်ရှိမှာ PDF ဘယ်လိုပြောမလဲ Adobe Reader မရှိဘူးလေ Adobe Reader မရှိတဲ့အတွက်ကြောင့်သူကမရှိဘူးဆိုတဲ့အကြောင်းကိုသူပြနေရပါနော်အဲ့တော့ cancel ပဲကျွန်တော်လုပ်လိုက်မယ်နော်ပြီးသွားရင်ကျွန်တော်တို့ကဘယ်ထဲသွားမလဲဆိုတော့ခုနက temporary ဆိုတဲ့ file ဒီမှာ temporary မှာ text ဆိုတာဟာဒီ PDF အနေနဲ့ကြာလာပါတယ်နော်အဲ့ဒါလေးကိုကျွန်တော်ဟိုဘက်က setting မှာကျွန်တော်ဖွင့်ကြည့်မယ်ဗျဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီကျွန်တော်ခုနကလှုပ်ထားခဲ့တဲ့ဟာလေးရှိကိုကျွန်တော်တို့ရပါပြီပေါ့နော်ဒီဘက်လေးကိုကူးပြီးသွားပြီပေါ့နော်ကူးပြီးသွားတော့ဆိုတော့ကျွန်တော်ဖွင့်ကြည့်မယ်ကျွန်တော် text ဆိုတဲ့ဟာလေးကိုနော် regular နေပြီးတော့ Adobe Reader နဲ့ကျွန်တော်ဖွင့်ကြည့်လိုက်တယ်ဖွင့်ကြည့်လို့ရှိရင်ဒီလိုလေးရပါလိမ့်မယ်ခင်ဗျနော်ဒါကတော့ကျွန်တော်တို့ဒီ FM မှာကိုတီးထားတဲ့ MIDI notes လေးတွေကိုဒီလိုဘယ်လို note sheet အနေနဲ့ဘယ်လိုထုတ်မလဲဆိုတဲ့အကြောင်းလေးကျွန်တော်ပြောခဲ့တာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ